ရှေကုံမြို့အတွင်းစစ်နောပြည့်ရမှာဖန်စီခင်ရတဲ့ကျောင်းသားလူငယ်ပြည်သူ9ရာနေပါယနေ့မလ24ရက်ကမြို့နယ်ရေစကန်တီတီမှပြည်နယ်လူမျိုးလာကြောင်းသိရပါတယ်ဖန်စီခင်ရသူတွေကိုမလ24ရက်နေ့မနက်ပိုင်းကအေးစေအကျဲထောင်ကနေရေကုံမြို့အတွင်းမြို့နယ်တီတီရှိရေစကန်တွေကိုလွှတ်ပြောင်းခဲ့ပြီးသက်ဆိုင်ရာရေစကန်တွေကနေပြန်လုပေးခဲ့တာဖြစ်တယ်လို့သိရပါတယ် တောင်ပေမြို့မှာရေစကန်မှဖန်စီခင်ရတဲ့ကျောင်းသားပြည်သူ300ကျော်ပြည်နယ်လူမျိုးလာကြောင်းဖန်စီခင်ရသူများပဲမှလိုက်ပါဆောင်ရွက်တဲ့ရှိတဲ့တူရဲ့ပြောကြားချက်အရသိရပါတယ်။ တောင်ပေမှာတော့ မနက်က3ရက်ကျော်လှုပ်ပေးလိုက်ပါပြီ။ YBS တွေနဲ့မြို့နယ်တီတီကရေစကန်တွေကိုခေါ်ပြီးလှုပ်ပေးတာပေါ့။ရေစကန်အားလုံးမှာလှုပ်ပေးတာဆိုရင်အားလုံး680ကျော်ရှိရလို့အဆိုပါရှိနေကပြောကြားပါတယ်။ဖေဖော်ဝါရီလ၁ရက်မှမလ၂၃ရက်နေ့ထိဖန်စီ112ဆိုပြစ်ဒဏ်ချမှတ်ခြင်းခံထားရသူ2182ဦးထိရှိတယ်လို့နိုင်ငံရေးအကြီးအကဲများကုညီဆောင်ရွက်ရတဲ့ AABB ကထုတ်ပြန်ထားပါတယ်။